မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နေ့စဉ်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ရှင်စွာဖျားသခင်ရဲ့ကြည်တော်ကိုချီးမွမ်းပါတယ်ဖြတ်မှတ်သူအတွက်တူထားသောဆိုတဲ့ခေါင်းစဉ်နဲ့တုတ်တန်အခန်းကြီး73အငယ်22ကိုဆင်ခြင်သွားခြင်းပါတယ်သူတို့ကောင်းသည်တာမီးတို့အဖို့အမွေဥစ္စာကိုခြံထားတတ်၏အပြစ်ရှိသောသူ၏စီးစိမ်မှုကဖြတ်မှတ်သောသူတို့အဖို့တူထားလျက်ရှိ၏ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9ကနေပြီးတော့မှ19အထက်မှာကျွန်တော်ကြည့်မယ်ဆိုရင်ရှင်ဘုရင်ဒါဝိဒ်ယောနသန်ရဲ့သားမိဖိဘောရှက်နဲ့မိဖိဘောရှက်ရဲ့ဂျွန်ဇီဘတို့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်စီပါဟာမေဖိဘောရှက်ကိုလက်စားပြီးတော့မှဒါဝိဒ်ကိုလိန်ညာဂုံးတိုက်ခဲ့ပါတယ်။ဒါဝိဒ်ဟာအဖြစ်မှန်ကိုမသိတော့စီပါကလိန်ညာဂုံးတိုက်ခဲ့တဲ့အတိုင်းပဲမေဖိဘောရှက်နဲ့ဆိုင်သမျှအမွေအားလုံးကိုစီပါကိုအပိုင်ပေးလိုက်ပါတယ်။ဒါပေမဲ့နောက်ပိုင်းဒါဝိဒ်နဲ့မေဖိဘောရှက်တွေ့တဲ့အခါမှာအဖြစ်မှန်ကိုသိသွားပါတယ်။အဲ့ဒီအချိန်မှာစီပါစီကနေပြီးတော့မှအမွေမြေတချို့ကိုမေဖိဘောရှက်ပြန်ဘရမရခဲ့ပါတယ်ကျွန်တော်တို့တိုင်းပြည်မှာတယံဇာတပေါ်ကျွေပြီးမဲ့သူတော်ကောင်းစိတ်တက်မျိုးနဲ့စီမံခန့်ခွဲရာမျိုးမရှိခဲ့တာကြောင့်တိုင်းပြည်ရဲ့အမွေအမျိုးမျိုးတော်တော်များများဟာအနာအလွဲသုံးစားပြုတဲ့သူအတ္တသမမတရားတဲ့သူတွေလက်ထဲမှာပါသွားခဲ့ရပါတယ်တိုင်းပြည်အတွက်အမျိုးအမြင်ရှိရှိစီမံခန့်ခွဲမှုမပြုဘဲနဲ့မိမိတို့ရဲ့အတ္တလောဘအတွေ့သာကိုကျိုးရှာခဲ့ကြတဲ့အတွေ့ရည်မြေပြတ်တုံးခြင်းရာတိဥတုမမှန်ကန်ခြင်းဂေဟစနစ်တွေပျက်စီးခဲ့ရတယ်။နောင်လာနောက်သားတွေအတွက်ကောင်းတဲ့အမွေဆိုတာမကြံတလောက်ဖြစ်နေခဲ့ရပါတယ်။တိုင်းပြည်ကအုံနောက်တွေအားလည်းပဲအပြင်ကိုယိုစီးမှုဖြစ်ခဲ့ရတယ်။တိုင်းပြည်ရဲ့လှုပ်အားတွေအပြင်ကိုယိုစီးခဲ့ရတယ်။တိုင်းပြည်ကကောင်းတာမှန်သမျှမခံစားရဘဲနဲ့မတရားတဲ့သူတွေစီရောက်သွားရပါတယ်။အခုတော့တိုင်းပြည်မှာဖြောင့်မတ်ခြင်းနဲ့တရားမျှတမှုကိုလိုလားတဲ့ပြည်သူပြည်သားတွေဟာတိုင်းပြည်ဟာမဆင်းရဲတဲ့ဘဲဘာကြောင့်ဆင်းရဲရတာလဲဆိုတာအဖြစ်မှန်ကိုသိလာခဲ့ကြရပါပြီ။ဖြောင့်မတ်ခြင်းနဲ့တရားမျှတမှုကိုလိုလားတဲ့ပြည်သူပြည်သားတွေရဲ့ဆန္ဒတွေကြောင့်လောဘတမားတွေဟာသူတို့အတွက်ကိုကြိုးစည်းပွားရှစ်ရှုဘရမမတရားမှုပြုနေတဲ့အခြေအနေတွေကနေဘရမပြည်သူပြည်သားတွေကိုပြန်ပေးရမယ့်အခြေအနေကိုရောက်ရှိလာခဲ့ပါပြီ။တိုင်းပြည်ဆင်းရဲခြင်းကနေပြောင်းလဲဖို့ဖြစ်ခဲ့ရပါပြီ။တိုင်းပြည်ကိုဖျက်ဆီးပြီးတော့မှအပြစ်များစွာနဲ့မတရားပြုခဲ့တဲ့သူတွေရဲ့စီးစိမ်တွေဟာတိုင်းပြည်မှာဖြောင့်မတ်ခြင်းတရားမျှတခြင်းကိုလိုလားတဲ့ပြည်သူပြည်သားတွေအတွက်အမွေကိုပြန်လည်ရယူဖို့သာရှိပါတော့တယ်။အခုဖြောင့်မတ်ခြင်းကိုလိုလားတဲ့သူတွေအတွက်အပြစ်ရှိတဲ့သူတွေရဲ့စီးစိမ်အားဖြင့်သာတိုင်းပြည်အမွေတူထားလျက်ရှိကြောင်းဖျားသခင်မြန်မာပြည်သူပြည်သားအလုံးပေါ်သခင်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းစုကျေးဇူးကအစကောင်းကြီးအမွေများအားဖြင့်ဖျားသခင်ဘုန်းတော်ထင်ရှားတဲ့နိုင်ငံဖြစ်လာဖို့ဖျားသခင်ကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်။